မြန <OR> ်မ like ာနိုင်ငံလုံးကျွေးတပ်ဖွဲ့ဝင်တွေဟာရခိုင်ပြည်နယ်မှာတောင်ကျန်းသူနေနေရေးဆောင်ရွက်ခဲ့တဲ့လုံခြုံရေးအဖွဲ့မှုတွေကျူးလွန်ခဲ့တယ်လို့တုံးသက်ထားတဲ့စီရင်ကံစာတစောင်ကိုမြန်မာစိုးရဖွဲ့စည်းထားတဲ့လွတ်လပ်တဲ့စုံစမ်းစစ်ဆေးရေးကော်မရှင်ဖွဲ့ကထုတ်ပြန်ခဲ့ပါဗါဒီမဲ့လည်းမြန်မာနိုင်ငံသမ္မတဦးဝင်းမြင့်ကိုဖိလစ်ပိုင်တန်တမန်တူကောက်ဆောင်တဲ့စုံစမ်းစစ်ဆေးရေးကော်မရှင်ဖွဲ့ကတနည်းနာနေကပေးရခဲ့တဲ့စီရင်ကံစာထဲမှာမွတ်စလင်ဒုက္ခသည်တွေကို လူမျိုးလုံးတစ်ဖြတ်ဖို့ချုပ်တင်ဂျစီဘီကျွလုံရဲသက်တိထောက်ထားရေရှိဘူးလို့ဖော်ပြထားပါတယ်ဖိလစ်ပိုင်တန်တမန်ရိုဆာရီယိုမာနာလိုကောင်းဆောင်တဲ့လွတ်လပ်တဲ့စုံစမ်းစစ်ဆေးရေးကော်မရှင်အဖွဲ့မှဂျပန်တန်တမန်ကန်โซအိုရှိမားမြန်မာတမန်ရရဲ့ချန်ပေးပုဂ္ဂိုလ်ဒေါက်တာအောင်ထွန်းသက်နဲ့ဥပဒေချန်ပေးဦးမြသိန်းတို့ပါဝင်ပါတယ်